အားလုံးမင်္ဂလာပါရှင်ပေပေဖူးချန်နယ်မှာကြိုဆိုပါရစေဒီနေ့ကနန်းမဆက်လာချင်းဆက်ချက်စားပါမယ်တင်းချက်ဖို့အတွက်ရှင်နဲ့နန်းကိုပိုင်းလေးပိုင်းထားမယ်စစ်တုံဖြူနီဂျင်းငရုတ်တီးကိုညံအောင်ထောင်းထားမယ်မကြီးမဲကိုရင်နှွေးစိန်ထားမယ်မဆက်လာခရူးစီကြက်ဦးစနွေးမုံအယောင်တင်မုံစက်သားမုံနဲ့စားလို့လိုပါရ ကနန်းမှာရှိတဲ့အညစ်အကြေးတွေရင်းကြီးရေးစင်သွားအောင်တဖို့တန်နဲ့တန်းစင်ပေးပါမယ်။ပြီးရင်းနဲ့ထပ်ဆေးပါမယ်။ဒါတော့ကနန်းခွန်လေးလေးပါ။ အပေါ်ကခုံကိုခွာပါမယ်။ပြီးရင်အခုံကိုဖယ်ထားမယ်။အမြင်လေးတွေကိုအကုန်ဆင်အောင်ဖယ်ပါမယ်။ဒါရောကနန်းအစီထုံလေးပါ။ ဘေးမှာချီရည်ရှိတဲ့အတွဲမပါအောင်အစီကိုလက်မလေးနဲ့ထူကော့ပါမယ်။ပြီးရင်စားရလွယ်အောင်ကနန်းကိုထပ်ပိုင်းပိုင်းပါမယ်။ကနန်းလက်မအကြီးတွေကိုလည်းစားရလွယ်အောင်နည်းနည်းထူထားမယ်။အစာပလာတွေအားလုံးဆင်သင့်ဖြစ်နေပြီဆိုတော့ကနန်းစားချက်လို့ရပါပြီ။အရင်ဆုံးကျက်သွန်ဖြူနေခြင်းကိုစီတက်မယ်။ စနွေးမုံနဲ့ရောင်တင်မုံကိုထည့်ပါမယ်။ကျက်သွန်ဖြူနေအနံလေးမွေးလာရင်ကနန်းထည့်လို့ရပါပြီ။ကနန်းကိုနှောင့်မွေပြရနဲ့ရေထည့်ပါမယ်။ ဟင်းရေပွပွဲစုလာတာနဲ့ငြိုသီးထောင်ခရူးစီကြက်သားမုံနဲ့စားကိုထည့်ပါမယ်။မကြီးရေကိုထည့်မယ်။မဆက်လာအနေငယ်ထည့်မယ်။ဟင်းရေခန့်ခန့်နေရင်ကြဲုပ်ခောက်ထားတာတွေကိုထည့်ပါမယ်။ အနည်းချက်တာစိတ်ဆိုင်နေထားရပြီဆိုရင်ရှင်းနှံနံကိုထည့်ပါမယ်။အခုဆိုရင်အရန်ကိုစကောင်းနဲ့ကနန်းမဆက်လာချင်းဆက်လေးတစ်ခွဲရပါပြီ။ဒီချက်နီးလေးကိုကြည့်ပေးကြတဲ့တငယ်ချင်းမိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်။ဒီချက်နီးလေးကိုကြိုက်နေတဲ့တဲ့ဆိုရင် like and share လုပ်သွားလို့ရပါတယ်။နောက်ထပ်လည်းစကောင်းနဲ့ဟင်းချက်နီးတွေတင်ပြအောင်မှဖြစ်တဲ့အတွက် channel လေးကို subscribe လုပ်ပေးထားကြဖို့မမေ့ကြနဲ့နော်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။